အားလုံးပဲမင်္ဂလာပါဗျဒီနေ့မှာတော့ကျွန်တော်က Kali Linux မှာ Facebook ကို install ဘယ်လိုလုပ်ပြီးသုံးရလဲဆိုတဲ့သူတွေအတွက်ပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ Kali မှာ Chromium browser ရှိတယ်ပေါ့နော်နောက်ပြီးတော့ကျွန်တော်တို့ဒီ Google Chrome browser တင်ထားတဲ့သူတွေဆိုရင်လည်း Chrome browser ရှိမယ်ပေါ့နော်အဲ့တော့ Chrome browser ဘယ်လိုတင်ရမလဲဆိုတာမသိသေးတဲ့သူတွေအတွက်ကျွန်တော်ရဲ့ blog လေးကိုတွားလိုက်ပါတော့ဒီမှာကျွန်တော်စာအုပ်များဆိုတဲ့ခဏရှိတယ်ပေါ့နော်အဲ့ဒီမှာကျွန်တော်တို့ဒီမှာပေါ့နော် The Kali Linux ဆိုပြီးတော့နော်ဒီ web version စာအုပ်လေးရှိပါတယ်ဒါလေးကိုနှိပ်လိုက်ပါအဲဆိုရင်ကျွန်တော်တို့ဒီမှာ 10cb ပေးထားတာရှိတယ်ပေါ့နော်အဲ့ဒီမှာပေါ့နော် Kali မှာ app များကို install ခြင်းဆိုတဲ့နေရာကိုနှိပ်လိုက်ပေါ့နော်ဒါဆိုရင်ကျွန်တော်တို့ဘယ်လို install လုပ်ရလဲဆိုတာတွေကိုပြောပြပေးထားတယ်ပေါ့နော်အဲ့တော့ဒီမှာကျွန်တော်နှစ်ခုတင်ပေးတာဒီမှာပေါ့နော် Chrome browser install လုပ်တဲ့ဟာမျိုးလေးပေါ့နော်အဲ့တော့ဒါလေးကိုတင်ပေးထားတယ်ဆိုတော့အဲ့ရနေပြီးတော့ install လုပ်လိုက်လို့ရတယ်เนาะပြီးတော့ရင်ကျွန်တော်တို့ဒီမှာ facebook.com ဆိုပြီးရိုက်လိုက်ပေါ့အဲ့တော့ကျွန်တော်ကဒီမှာ default ပါတဲ့ Firefox browser ကိုမသုံးဘူးပေါ့နော်ဆိုတော့ Firefox browser ကို web attack တို့ဘာလို့အတွက်ပဲတည်တင်သုံးတယ်ကျွန်တော်ရဲ့ personal account တွေပါညာတွေဝင်ထားတဲ့ browser ကိုတော့ Chrome browser မှာထားတယ်ပေါ့နော်ဆိုတော့ကျွန်တော်လည်း Chrome browser မှာပဲသုံးဖို့အကြံပေးမယ်ပေါ့နော်ဒါကြောင့်မလို့ Chrome browser လေး install တင်ပြီးသုံးလိုက်မယ်ပြီးတဲ့အခါမှာ facebook.com ဆိုတာလေးကိုတွားလိုက်မယ်ဆိုရင်ဒီနေရာလေးမှာပေါ့နော်ဒါမျိုးလေးပေါ်နေတာတွေ့လိမ့်မယ်ပေါ့ဟုတ်ပြီနော်ဒါလေးကိုနှိပ်လိုက်ပဲပေါ့နော်နှိပ်လိုက်ပြီးတော့ကျွန်တော်တို့ install လုပ်လိုက်မယ်ဆိုရင်ဒီမှာပေါ့နော်ကျွန်တော်တို့ Facebook application အနေနဲ့ပေါ့နော်သုံးလို့ရတာပြီအဲ့တော့သူက browser ရဲ့ browser ပုံစံပဲပေါ့နော်ဒီမှာကျွန်တော်တို့ Facebook ဆိုပြီးတော့ရှာပြီးဖွင့်လိုက်ရပြီအဲ့ဒီမှာကျွန်တော်တို့ရဲ့ Facebook account ကို install လုပ်ပြီးတော့သုံးရုံပါပဲเนาะလွယ်ပါတယ်ဆိုတော့ဒါဆိုရင်ကျွန်တော်တို့ဒီ browser မဟုတ်ဘဲねပေါ့နော် browser တိုင်းအားနေပြီးတော့ facebook.com ဆိုပြီးတွားကြမလို့တော့ဘဲねကျွန်တော်တို့ Facebook ကို application ပုံစံလေးနဲ့เนาะတည်တံလေးသုံးနိုင်မှာဖြစ်ပါတယ် Okay အားလုံးပဲအဆင်ပြေလိမ့်မယ်လို့မျှော်လင့်ပါတယ်ဗျာเนาะ Thank you ပါ